Ten of the Mount Michael in Simuba. She moves a wine return in the Jacob. Doing it on the day on the day on the Sing it the way on the eagle can go. Run it to down the bush of the lake. Look upon the get in shape as a chain. Come give a chain, the bush to a sea. Bill let the land in it, it went to a job. Let the sea pour an important she's in. Oh, she says, I am the dog of an alia. She took a rock and said, the yamino. Say, don't be all in moves on the gamia. Said, the dog, and see, he pilly. Nature's a book where do the chicken get down. Epiphany Puenau Tening and Liba Puedoming Laugo, a sap pucha basso. Sit down, Jacko, eh? Kamido Taro Tanshindo, Winido Namaro Nine. O Pansino Mudo Kamido Pia, Corona Chenolu Kulum Jabadi. O getting Saint Peter Mudo Taro Pia, Corona Chenolu Kulum Jabadi. O Tanshin Sinche Sido Mudo, Tanshindo Winido Pia. Guru Nai Chanuru Kulung Jabadi. Kamido Taro, Tanshindo Winido, Tomba to Sudido, Piatkin Nangrodi, Mingla Shido Mazidadi. Ashen the King Yeshu Christ Jizuro, Piatkin Mitaro, Tanshindo Winido Maitarodi, Pietanu to Shido Mazido. Sit down, Jacko, eh? Crew not on it, so no more papia. Need they chin ye chin it. Guru go lulas, I whoop you go with chingo. Genudo ah, beat and not a mumba. Genudo she don't near the tension on the apchitinini. Genudo ah, ye chingo beat and not a mumba. Genudo go point in the day when zero mupi. Tension since zero mammy chow. A shin crypto go me pew ye. Down Shao Jabadi Papia. Pinato Seba Payat came made of Mudima, Nadi, then eat Piat King Tara Piachi, Namadaba, Chad of Piago, Mugugueni, Jobwa Sindugo, Maloney, Umacha, Woman Puni, Tara Pia Namarogo Matimemi, a thumb of Puni. Ubo Nego Tanshin Zichinga, Aung Milo, Chavia Palo Lom Yogo, Lo Song Yami, Mi Badugo, Yudilo, Lu Tego, Matani, Tu Tha Inyago, Mapimani, Tu Osago, Makoni, Muta Teti, Makani, Dameto, say Mashizini. Gorani de Chindi, they down to Shidon Mazido. Sit down, Jacko. E. Pipini Puena, the Ning and we, Liba Patana. O Miazwapia, Miazodo, Bin, J. E. Ledwin,
ကျွန်ုပ်တို့နေရသဖြင့်ဇာတိအားနှင့်ချင်းကြောင့်မြင်းမြန်စွာမတိမရနိုင်ကြောင်းသိတော်မူသည့်အတိုင်းသင်ရောက်သည်များသောဘေးတံများတွင်ကွယ်ကာဆောက်ရှောက်တော်မူ၍စုံစမ်းသွေးဆောင်ရအမျိုးမျိုးကိုလည်းလွတ်မြောက်ကြစေရန်အာရင်ပြည့်စည်တော်မူမြင်းကြောင်းအရှင်ခရစ်တော်ကိုမိပြု၍အတနာတော်ခံကြပါသည်ဖေယ။ကာယောဂ လူငယ်စီရင်ပတနာမာကုနာရှင်များစွာဖြစ်ကဘာလုံးဆိုင်ရာကပ်ပြီးကိုဗစ်-19မှာကဘာသူကဘာသာပေါင်းတို့ကိုမဆက်ပွဲကာတော်မူ၍တကဘာလုံးနှင့်အနာရောဂါကင်းပျောက်စေခြင်းကတိုင်းနိုင်ငံသည်သည်ရှင်အစိုးရများဂျမ်းမာရေးဝန်ထမ်းများနှင့်တိုင်းသူပြည်သားသည်သည်တို့အားဉာဏ်ပညာစုကျေးစုပါရမီစုကျေးစုမျိုးမျိုး အနာရောဂါကင်းပျောက်စေရန်တကူကောင်းခြင်းများချပေးလျက်စီလုံးညီညွတ်စွာဆောင်ရွက်ကြစေခြင်းဖြင့်ကာယောဂါဘေးမှအလင်းမြန်လူငယ်စေတော်မူပါမြင့်ကြောင်းလူတို့၏အနာရောဂါများကိုပျောက်စေပြီးနှင့်ကိုယ်တော်တိုင်ဒုက္ခခံခြင်းဖြင့်အောင်မြင်တော်မူသောအရှင်သခင်ယေရှုခရစ်ကိုမိပြုလျက်တောင်းလျှောက်ကြပါသည်ဖေယ။ ဖယားဓမ္မဟောင်းကျမ်းချက်မှာရှမွေလာထုတ်ပတိကျမ်းပထမတွဲခန်းကြီး10အခန်းငယ်16ခုမှ20လေးတိုင်ရှမွေလာထုတ်ပတိကျမ်းပထမတွဲခန်းကြီး10အခန်းငယ်16မှစ၍ထို့နောက်ပြည်သူပြည်သားတို့ကိုမိစ္ဆာမျိုးထာဝရဖျားထံတော်သို့စုယုံစေပြီးလင်ရှမွေလာကဣသရေလလူမျိုး၏ဖျားသခင်ထာဝရဖျားမိတ်တော်မူသည်မှာဣသရေလလူမျိုးဖြစ်သောသင်တို့ကိုဤချစ်ပြီးမှငါထုတ်ဆောင်သည်ဖြင့် ထိုပြည်သားတို့လက်အောက်မှာ၎င်းနှိမ့်ဆက်သမျှသောနိုင်ငံများလက်အောက်မှာ၎င်းကဲနှုတ်ခဲ့သည့်ဖြစ်လျက်သင်တို့သည်ကျွန်ုပ်တို့အပေါ်တွင်ဘုရင်ခန့်ထားပါဟုတောင်းလျှောက်ခြင်းကြောင့်ဘေးဒုက္ခအမျိုးမျိုးမှကယ်ဆယ်သောသင်တို့ဖျားသခင်ကိုယနေ့စွန့်ပယ်ရာရောက်ကြပြီတကားတို့နှင့်အညီအနွယ်များအိမ်ထောင်များအလိုက်ထာဝရဖျားမျက်မှောက်တော်တွင်ရပ်ကြလောဟုဣသရေလအမျိုးသားတို့အားဆင့်ဆိုသည်အတိုင်း အမျိုးအနွယ်ဟုသမ्याကိုချင်းကပ်စေပြီးလင်ဘယမိတ်အနွယ်ကိုမဲကြလေ၏ဘယမိတ်အနွယ်ကိုအိမ်ထောင်များအလိုက်ချင်းကပ်စေပြီးနာမာတရီအိမ်ထောင်ကိုမဲကြလေ၏မာတရီအိမ်ထောင်ကိုလူသူအလိုက်ချင်းကပ်စေပြီးလင်ကိရှာတာရှောလူကိုမဲကြရရှာ၍မတွေ့ချေ ထိုသူမလာသေးလို့ဟုထာဝရဖျားအားမေးလျှောက်ကြရာဝင်စီစလဲတွင်ပုံအောင်နေသည်ဟုမိတ်တော်မူသည်နှင့်အညီအလင်းအမြန်ခေါ်၍ပရိသတ်အလဲတွင်ရက်တော်လူတကာတို့ထက်ပခုံးဆွန်းမြင့်လေ၏ရှမွေလာကလည်းထာဝရဖျားရွေးချယ်တော်မူသူကိုကြည်ကြလောတမျိုးလုံးတွင်သူများသူမရှိဟုပရိသတ်အားပြောဆိုလင် ပြင်းမင်းမြတ်တတ်တော်ရှိပါစေသောဟူ၍လူအပေါင်းတို့ကြွေးကြော်ကြကုန်၏ဤဒီကထာဝရဖျားရဲ့နှုတ်ကပတ်တရားတော်ပေသည်ဂျာနာယံဩဝါဒကျမ်းချက်မှာယောမဝါဒစာခန်းကြီး၁၃အခန်းငယ်၁မှ၇ယောမဝါဒစာခန်းကြီး၁၃အခန်းငယ်၁မှစ၍အစိုးရမင်းတို့အောက်လူတိုင်းဝန်ခံလျက်ရှိနေစေ ဖျားသခင်နှင့်ကင်း၍မြည်သည့်အစိုးရများမရှိသည်နှင့်အညီယခုအစိုးရတို့ကိုဖျားသခင်ခန့်ထားတော်မူ၏တို့ဖြစ်၍အစိုးရကိုခုခံသူသည်ဖျားသခင်ထုတ်ဆင့်တော်မူချက်ကိုခုခံရရောက်၏ထို့သောခုခံသူတို့သည်အပြည့်စင်ခံရကြလက်တံအရာရှိတို့သည်အကောင်းပြုသူတို့မဟုတ်အဆိုးပြုသူတို့ ကြောက်ရွံ့ချင်းသင်ကင်းလိုလင်အကောင်းပြုကြည့်တော့သင်ကောင်းကြိုးလို့ငါဖျားသခင်မှုတော်ဆောင်ဖြစ်သောအစိုးရချီးမွမ်းလိမ့်မည်အစိုးပြုနေမူကဖျားသခင်မှုတော်ဆောင်ဖြစ်သောအစိုးရသည်အကြောင်းမဲ့ဒါမဆောင်အစိုးပြုသူအပေါ်တွင်အမျက်တော်တန်တင့်စေသူဖြစ်သောကြောင့်ကြောက်ရွံ့တော့ထို့သောနိုင်ငံရေးကို ကြည့်ရှုလက်နေရသောဖျားသခင်မှုဆောင်များဖြစ်သောကြောင့်အမျက်တော်တန်အတွေ့တာမဟုတ်ဩတာပါစေအတွက်လည်းအခွန်ဆက်ရသည်နည်းတူအစိုးရတို့အောက်ဝန်ခံလက်နေကြရမည်အခွန်ခံထိုက်သူကအခွန်အကောက်ခံထိုက်သူကအကောက်ခန့်ညာထိုက်သူကအခန့်ညာ
Yudhi Taitu A Yudhi Gu Min Thi Thi A Bin Thi Thi Liao Sipi Jalo Idhi Gya Piyad Khin Nukpa Do Bidi Tarap Chadi Beda Rushino Ma Zido Tan Shin Do Iwli Chan Jai Ga Shin Ma Te Iwli Chan Khan Yi Shi Khan Yi Na Set Do Ma Tuna Guru Di Libo Do Te Yui Dibiro Do Lai Cha Ya An Yi Ilun Lo Sha Di Pien Lai Mya Di Ligo Luan Mo Yi Guru Muga Seto Kho Le Nido Mu Yi Dibiro Do Di Chin Ka Yui Shin Pia Kero Mu Ba Di Song Ya Ba Ro Mi Hu Shao Su Le No Cha Do Guru Ga Yung Chin Chin Ne Ba Du Ro Be Jao Jao Cha Di Ni Hu Mai Do Mu Pien Ni Tha yue li ni yi gu song ma do mu de pin alu nyin wu ya li yi. Di bi do du le an o yue yi tu ga mi tu do tu ni. Li ni yi bin mei to gu na thong ya ba di de ga hu so ja yi. Di pe gan xin ga da ra ne do yao do mu do mi tu miya tu lan gu ma tua wun ang alu chan dan do na pu du ni yao di. Din chan gu miya ma tue la le si ju bi ni. O Piyad Khin Taro Guro Di Echinuru Ni Mi Do Sainta Ni Echimi Taimi Nyin Banyan Chwa La Do Mu Bhin Lo Hu O Hi Mi Shao Cha Yi Toka Kiyiro Gwa Rin We Oji Jesa Le Shita Pien Na Miya Ga Echinuru Gu Nin Tau Do Mu Mi Pi Yin We Ote Do Wen Baya Si Hu Dang Man Cha Di Tain Dwa Do Hu Main Do Mu Yi Namiya le twek kwa pi ni wai u te do wen jya di pi ni da o long di ai gan zao go da hong ni pi sin yue ye nai di song jya yi wai jang do le twek pi pi ni niu dwin do wen yue na bu du do pi pi ma sa do a jang ya long zong go jya piyo jya di ka la ye shi gu si jiu cheng ya di miu long twek la yue twek jya do ne ma twek jya do mu si yin Dang Bhan Jya Yin. Sri Dang Nya Bhajup. Kamiro Dharo Tan Shinto Vunyi Nao Yi Nama Ramya Nai. Aami. Mita Ro Shempa Tharo Mya Swapya Yindi. Chano Ru. Senya Na Long Dwi Mi Nukupa Dropo Ma. Nale Naimbo Vunyi Nao Pya. Tadmi Yau Si Tango. Osu Lye. Lampya Ramu Ba. Vunyi. Nyambaribang miyumyo gu pwenbya le Guro gu puto kwen yashi di ten ao Lampya osoba mi jiao Takhi yishu nama nai Saka tangsha ba di piya Amin Alume menglava lu nukon separe Chano ga ro tanshino ka rai Damata gudu ma Sa tenja pocha bire Pono ji slain da wipi pare Degne epipani Buenao tanigune ne lipa Miao de di ubu ni ma Tutukwa senye senzaabu dwe yue che tha do Janja ga ro Engungili jama phobya tha re Shema de khrengwa jang Akhanji shi Ange nasa tounga nebi ro Tongza le ti phe ba re Shema de khrengwa jang akhanji shi Ange nasa tounga nebi ro Tongza le phe ba re Di janja gu chano ro Poro siye ne siya ro Kan ini biro, pasca kita itu jenaru jana agak bipit itu jauh, di malu jenar mampu tap biro, mampat do bahu. Di janji aku cerita kama, jenaru apa ini apa ini tu ya bahre. Pertama ada bengar ro, semata kerumah jangan kanji se, engan nasi donga ini biro nasi kene. Di bengar jenaru bahu tu ya lesuhi, takin Yesus ga, tabawa di. Tabawa tiyaye, tabawa tiyaye atak maa paya shire sura gu Dabiro miya gu tu ledwi piyake baare Na ange nasa shika nebiro tongza lima solishin yi Na wunye miya ye atak maa paya shire sura gu chanoru tuya ba Dikine di apayin apayin gu kwe biro chanoru jire ka maa Patama wain maa babyo le so yin Tho akha le re to wen no mu yue dhbhi ro ro di lai jya yi
I night lined up with Jins or Tayu Lego Lonely Eat. Guru the Chainsay, Nero Mui, the Viro Rudi, Chenka, Guru, no dealing, the king. A genoto Jesse Jindo Yakba Eat. Get on Muba who shout Jado, Guruga, Yonjizan, Anado Duro, Beja, Chowta Jada Nihu, Mero Mubil and Tayu, Lene Penlegu, Soma Ramu, the Pier, Alonta Yali E. Tolu Rogale, Iduga, Bedo do Ni. Lene Penle di Tui Zagago, Natong Badi the Gau, An Oja, E. Dima, General Gira Kama. A bang at the Kubit Ku, General Lila de Kama, Lee. Lega Galila, I never leave it, Todo, General Yamiro di Lene, Senna Nida Yago, Senza de Kama. Lure Pimianza, Pilo de Kama, no ega. Lego, South Bido, Temoji go South Bido. Tadua. Piatkin Pansenta, Drawa, so like so lago. Getting get it, Surago, Chonoru, do it. Macono do. Miago, ye long move you, see your get eh? Piago, Yonji Biro, Tessa, she's a noia, Midazugo, Piatkin, you know getting get it, Surago, Chonoru, do it. A good demaro. The king shoe lepare, the biro lepare. Galile, Ima, throw banner, yes, I near less we. Flying the wood jeans or yak cut that down with through yes I near it. No, it's the moji yet, Bimba, Lure, Lula, Kuka, Biro. Go that go, Luyin, Luyin, social Nijara go. General Pian Biro, Nyang Mimas, so yin. A good Galile, I machine that label machine at the Biro, Miagale. Throw ye at that and Diego, Balauti, Namiom Lesura. Throw Balauti, Chowja, Malesura, General Senza Lu Yabat. That the Jamai Lego, General Chida Kama. No idea. Now, Galilea, I must see that the king soon at the video of Mia, throw little label money yard. Tabby met the general. General, let me at the Damaro, General Ruga. Label Maram of who walk, no, label Maram of who walk. General, the name of Nidaimo, not the name of Nidai, Yenongaro, Yoga Puma, Bina. Machida, a camaro, Janoruga, the name, but I, Piajama Dwabi, General Su, Vido, Piasco Jar. Ari Piajangigo, General, Lay Look, General, Mian Lime, Solution, eh? Piajangigo, Bafilo, Janoruga, the name, Nida, and Toya, the Lelu, Janoruku, General Pian Biro, Sunset, Pu, Adilu, Sunset, Mibale, no Sunset Pole Luabal, Pajang Janoru Toya, the Lay. No? Piajangi, ha, no? No, in a Midazu, getting get eh? The king shoe up here. Now, flying the book began, you know, getting it at Lee. Tony Duzoa, Piajangi Hale, General Rue, Yonchizunya, changing Sue Wavy or Edima, Piashima, made the higher poor Viro. General, when you that dog with Chiwa on, General Yonji Kaimao, Tisoya and he up here, so that when you in the boy, yeah, General Dignity Pian Biro, Senior Mibare. Then I break them yan in a galley or Galilea and Maluni de Leha, Dignity General Rue, Athenoma. She did it. When you had done that, you saw your Piajangi. No, a Pima Nanga is line long, Gide, not a Pima Pinya is line long, Siwa is line long, Lumu is line long, Miao Miaza, the line the Bumiane, General Kuka Biro Piazi, Pian Biro, Lella, there come my Eddie Wizena Doka, six senior chin, a Miu Miuga, Nebido, General Lumia can be there, Nia Pitas would do it. Dima General Sachi de Kama, Kuro, Jane said need eh? The King Sugar ain't needed. The Biro de Ga, the King Sugar, Chinka Biro, Babiola, the King Chenodo, the Biasin, you know, Yauba, you get on Muba, who shall jazz or Kuroga, Yonji, Anero to do a Beja, Chowta Jazz, and he. General, yeah, the Loga that I'm Mamidazuna do Boa Yunga Yada Chima, Imada, Chelsea, I call that chain is she, eh? Jesu Rogu, Kanza Biro, Pioshans or Pia, which you might have chain is she. Diamet, Dignic, a chain maro, Genoruga, Yoga, Pisu, Net, Genoru, Nanga, Lumia, Jarema, Genoru, Midazuri, Genoru yet, Maysuri, Genoru yet, Nagendi, no, Truga, the Lino Alma, Lu Lane, Dago, Genoruga, not Lee, look, look, your Genoru, Winnie, at the Dakulunya, no, Piat King, yet, pay mama, Edica Nebula, Genoruga, Trugu, Ria, you're a suit down beer, eh? Dinia Majanoro Chida Kama, Piazza Kinha, the Goshen Chede, to the Na Aya Alon yet Tamashide, Genoro, the Dimina, Genoro Jana Gayade, the Mount Jangu Lejiba, Yazo and Joe Patamazo, Kanji, the Se, and a second Nebido,
အဲ24မှာဆိုရင်ဣသရေလလူမျိုးတွေကဘုရားသခင်ကိုဘုရားသခင်ကိုသူတို့ကဘာလို့လိုက်လဲဆိုရင်ဘုရားသခင်ကိုလက်မခံကြတော့ဘူးအဲ့ဒါကြောင့်သူတို့ကဘာလဲဆိုရင်ဘယင်ကိုတောင်းကြတယ်အခြားသောနိုင်ငံမှာရှိတဲ့လူတွေလိုပဲသူတို့လည်းဘယင်လိုချင်တယ်အဲ့ဒါကြောင့်မလို့သူတို့ကဘာလဲဆိုရင်ကျွန်တော်တို့ဒီအငယ်19မှာဆိုရင်သူတို့ကဣသရေလလူမျိုးတွေကဘာတင်တော့ကိုဆင်းရဲ ဆင်းရဲဘေးဥပါရှိသမျှတို့ထဲကကဲတင်တော့တင်တို့ဖျားသခင်ကိုယနေ့တင်တို့ဖျားသခင်ကိုယနေ့တင်တို့ဒီပယ်ကြပြီအကျွန်ုပ်တို့အပေါ်မှာရှင်ဘုရင်ရှိစေခြင်းကချင်းမြောက်တော်မူပါဟုရှောက်ကြတယ်အငယ်20မှာမျိုးနွယ်အပေါင်းတို့ကိုချင်းကစေပြီဗျာမင်းအမျိုးနွယ်အမျိုးကိုမှတ်တော်မူ၏ဗျာမင်းအဆွေအမျိုးအလိုက်ချင်းကစေပြီမှမာသရိအဆွေအမျိုးကိုလကောင်းကိရှာယီတာရှောလူကိုလကောင်းမှတ်တော်မူ၏ရှမွေလကလည်းထာ
ပြောဆိုလင်း လူ ပေါင်းတို့က ရှင်ဘရင် တက်တော် မြဲပါစေ ဟု ရှောလူအား နော် ရှောလူကို ချီးမွမ်း ထောမနာ ပြုကြတယ် အဲ့တော့ ဣသရေလ လူမျိုးတွေ အတွက် ဘုရားသခင် ပထမဆုံး ရှမွေလ ပရောဖက် ရှမွေလ အားဖြင့် ရွေးချယ်ပေးတဲ့ ဘရင် ရှောလူဟာ ဘသူ အားဖြင့် ရွေးချယ်ခြင်းကို ခံရသလဲ ဘုရားသခင် အားဖြင့် ရွေးချယ်ခြင်းကို ခံရတယ် နောက်တစ်ခါ ကျွန်တော်တို့ ကြည့်တဲ့ အခါမှာ ဒီ ယောမ ဩဝါဒစာ အခန်းကြီး 23 နော် အခန်းကြီး 23 အငယ် 1 ကနေပြီးတော့ ကျွန်တော်တို့ကြည့် 9 အထိကို ကျွန်တော်တို့ကြည့်တဲ့အခါမှာ အစိုးရသော မင်း အာနာဇက်တို့၏ အုပ်ဆိုးခြင်းကို လူတိုင်း ဝန်ခံစေ အကြောင်းမူက ဘုရားသခင်၏ အခွင့်မရှိလျှင် မင်း အာနာဇက်မရှိ နော် အာနာဇက်ရှိသမျှသည် ဘုရားသခင် ခံထားတော်မူရာ ဖြစ်သည်။ ဒါ အပိုင်ငယ် 1 မှာ ပြောထားတယ် ဒါပေမဲ့ အပိုင်ငယ် 3 မှာ နော် ဒီကနေ့ ကျွန်တော်တို့ ခရစ်ယာန်တွေ နော် ဘုရားသခင် ခံထားတဲ့ ဘယင်ကို ကျွန်တော်တို့ ပို့ပြီးတော့ နားလည်နိုင်ဖို့ အပိုင်ငယ် 3 မှာ ကျွန်တော်တို့ကို ရှင်းရှင်းလင်းလင်း ပြောထားတယ် အဲ့ဒီမှာ ဘာ ပြောလဲ ဆိုရင် မင်းမူက ကောင်းသော အကျင့်ကို ကျင့်သော သူ ကြောက်ဖို့ ဖြစ်သည် မဟုတ် မကောင်းသော အကျင့်ကို ကျင့်သော မကောင်းသော အကျင့်ကို ကျင့်သော သူ ကြောက်ဖို့ ဖြစ်၏ မင်း အာနာကို မကြောက်ဖက် နေခြင်းသလော ကောင်းသော အကျင့်ကို ကျင့်လော ကျင့်လင် မင်း အာနာကြောင့် ချီးမွမ်းခြင်းကို ခံရလိမ့်မည် ဘယင် ဆိုတာ ဥပဒေ နဲ့ ညီ တိုင်း လူ ပြည်သား များ ကို ကြော့ သား ရင်သာ မခွဲ ကြ ဘဲ နဲ့ အုပ် ချုပ် တယ် အဲ့ဒီလို အုပ် ချုပ် တဲ့ အတွက် ကြောင့် တိုင်း လူ ပြည်သား များ က မိမိတို့ရဲ့ ဒီ ပြည်သူ နီတိ နဲ့ အညီ ပေါ့ နော် ပြည်သူ နီတိ နဲ့ အညီ ကျွန်တော်တို့က တိုင်း ပြည် အတွင်း နဲ့ မှာ နိုင်ငံ မှာ မြို့ မှာ ရွာ မှာ ခြေလက် မှာ နေထိုင် တဲ့ အခါ မှာ ကျွန်တော်တို့က ဘာ မှ မင်း ကို ကြောက် စရာ မလို့ ကျွန်တော်တို့ရဲ့ဒီအုပ်ချုပ်သူကိုဘာမှကျွန်တော်တို့စိုးရွံ့စရာမလို့အပြစ်ရှိတဲ့လူကိုသူကအပြစ်ပေးမယ်နောက်တစ်ခုကျွန်တော်တို့အငယ်လေးမှာကျွန်တော်တို့ဘာဖြစ်လို့လဲဆိုရင်ဘယင်ကဖျားသခင်ခံထားတဲ့ဘယင်ဖြစ်တယ်ဥမာရှောလူမင်းပေါ့နော်ရှောလူမင်းလူမျိုးပေါ့နောက်အငယ်လေးမှာတော့သူကဘာပြောမင်းဒီကသင်အချိုးအလုံးကဖျားသခင်ရဲ့အစေခံဖြစ်တယ်ရှင်ဘယင်ဆိုတာဖျားသခင်ရဲ့အစေခံဖြစ်တယ
Kwekayame, Piatki had that miracle to a Santa Yame, a low trip you are my city. No? The Halicharo, Chenoruga, Poma, a pine a tigube, Chenoruga, Papido, and yet only legal Pate Kama, a pine a tigga, Sulu, Chang Yaga, Pubu, Shinlin, Shinlin Ziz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 
ရားသခင် အစေခံဖြစ် မကောင်းသော အကျင့်ကို ကျင့်လျှင် ကြောက်ချင်းရှိကြလော အကြောင်းမူကား မင်းသည် အချင်းဤ ဓာတ်ကို ဆောင်းသည် မဟုတ် မကောင်းသော အကျင့်ကို ကျင့်သော သူတို့ အပြစ် တရား စီရင်ဖို့ စီရင်၍ ရာဇဝတ် ပေးပိုင်သော သူသည် ဟုသော ဘုရားသခင် အစေခံဖြစ် သည်။ အစိုးရ မင်းများ ဘုရားသခင်ရဲ့ အစေခံမှာဖြစ် အစေခံများဖြစ်တဲ့ သူတို့ကို ဘုရားသခင်က အခွင့်အာဏာ ပေးထားတယ် အဲ့ဒီ အစေခံများက သူ့ရဲ့ တိုင်းသူပြည်သားများကို ဘယ်တော့မှ ဒီ ဆိုးကြုံမပေးဘူးပေါ့ နော် တိုင်းသူပြည်သားများကို तू ကဘယ်တော့မှ နှိမ့်ဆက်ညှဉ်းပန်းတဲ့ အခွင့်ကို तू ကဘုရားသခင်က ပေးမထားဘူး ဒီကနေ့ ကျွန်တော်တို့ ပြန်ပြီးတော့ စဉ်းစားတဲ့ အခါမှာ ရှမသက် အခန်းကြီး 8 အငယ် 23 ကနေ 24 မှာ ဘုရားသခင်က တဘာဝ နော် တရားကူစားလည်းမကဘူး နော် ဒီကနေ့ ဣသရေလ လူမျိုးများက တောင်းလျှောက်တဲ့ ရှောလုမင်းကို လည်း ပေးခဲ့တယ် ဆိုတာကို ကျွန်တော်တို့ တွေ့ရတယ် ရှောလုမင်းက ဘုရားသခင်ရဲ့ စကားကို နားထောင်တဲ့ အချိန် မှာတော့ သူ့ရဲ့ ဒီ ရန်သူတွေကို လည်း သူ အောင်မြင်တယ် နောက်တစ်ခါ သူ့ရဲ့ နိုင်ငံကို လည်း သူ စီပင်အောင် လုပ်နိုင်တယ် သို့သော ဘုရားသခင်ရဲ့ စကားကို ညှင်းပယ်တဲ့ နေ့က စပြီး သူ သည် ရှုံးနိမ့်ခြင်းနဲ့ ရင်ခံရတယ် အဲဒါကြောင့်မလို့ ရှောလုရဲ့ အရာကို ဘယ်သူက ဆက်ခံလဲ ဆိုရင် ဒါဝိမင်းက ဆက်ခံခဲ့တယ် ဆိုတာကို ကျွန်တော်တို့ တွေ့ရတယ် ဒါက ဘုရားသခင်ကို နာခံသော မင်း အစိုးရ များနဲ့ ဘုရားသခင် ညှင်းပယ်ခြင်း ခံရသော မင်း အစိုးရ ရဲ့ များရဲ့ အကျိုး နဲ့ ရက်လက်ဖြစ် ချစ်တယ် ဆိုတာကို ဒီကနေ့ ကျွန်တော်တို့ တွေ့ရတယ် ကျွန်တော်ဒီနေရာမှာ သတိချက်စေချင်တာက ဘာလဲ ဆိုရင်
တဘာဝတရားများအလုံးရဲ့အထက်မှာဖျားရှိတယ်။နိုင်ငံကိုအုပ်ချုပ်တဲ့မြင့်အစိုးရများအလုံးရဲ့အထက်မှာဖျားရှိတယ်။ဖျားသခင်ကတဘာဝဖန်ဆင်းထားတဲ့တဘာဝအရာအလုံးကိုသူကောင်းကြီးပေးတယ်။ထိုနည်းသူစွာနော်တိုင်းပြည်ကိုအုပ်ချုပ်တဲ့မင်းများဟာလည်းကောင်းကြီးကိုခံစားရမယ်ဆိုလို့ရှိရင်တို့ရဲ့ဒီတိုင်းပြည်ဟာစီပင်ဝါပြောပြီးတော့အချမ်းသာရတယ်ဆိုတာကိုကျွန်တော်တို့တွေ့ရပြီ။ဖျားသခင်ကိုညှင်းပယ်တဲ့နေ့မှာထိုမင်းဟာဖယ်ရှားခြင်းကိုခါရမယ်ဆိုတာဒီကနေ့ကျွန်တော်တို့ဒီဓမ္မောင်းကျမ်းနဲ့ဩဝါဒကျမ်းမှာကျွန်တော်တို့ကိုအတိအလင်းဖော်ပြထားပါတယ်။ဒီအင်္ဂလိပ်ကျမ်းရဲ့ဒုတိယအချက်တစ်ချက်ဖြစ်တဲ့နာဝဉ္ဉေများအလုံးရဲ့အထက်မှာဖျားရှိတယ်လို့ပြောတဲ့အခါမှာဒီအငယ်28မှာမဿဲအခန်းကြီး၈အငယ်28မှာသူဗာပြောလေသခင်ယေရှုကအိမ်တစ်ဖက်ကမ်းကိုကူးပြီးတော့ဘယ်ကိုရောက်သွားလဲဂါဒရပြည်ကိုရောက်သွားတယ်အဲ့ဒီမှာသူကနတ်ဆိုးဆွဲနေတဲ့လူတယောက်ကသင်္ချိုင်းထဲကနေထွက်လာပြီးတော့သခင်ယေရှုကိုသူဗာပြောတယ်လေကျွန်တော်တို့ကြည့်မယ်နော်သင်္ချိုင်းတစအပြင်မှာထွက်လာ၍ကိုတော်ကိုခရီးဥကြုံပြုတ်ပြင်းလင်ဖျားသခင်ဤသားတော်ယေရှုကိုတော်ဒီကျွန်တော်တို့နဲ့အဘယ်သို့ဆိုင်သနည်းအချင်းမရောက်မီကျွန်ုပ်တို့ကိုညှင်းဆဲခြင်းငါကြွလာတော်မူသလိုဟုအော်ဟစ်၍ရှောက်ကြ၏တခင်ယေရှုဟာဘုရားသခင်ရဲ့သားဖြစ်တယ်ဆိုတော့ဒီကနေ့ကျွန်တော်တို့အတိတ်မှပြုသည်ဖြစ်စေမပြုသည်ဖြစ်စေတမန်တရားထဲမှာနတ်ဆိုးပင်လင်တခင်ယေရှုကိုဘုရားသခင်ရဲ့သားစစ်မှန်ကြောင်းပြခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်နတ်ဆိုးတွေကသိတယ်နော်နတ်ဆိုးတွေကသိတယ်တခါတလေကျွန်တော်တို့ကဒီအသက်တာမှာဘယ်လိုပြောမလဲဆိုတော့ဘုရားထက်နော်အချအားကိုရတွေကိုလိုက်ရှာနေကြတယ်နော်လိုက်ရှာမိတယ်နော်ဒါဟာဘာလဲဆိုရင်ကျွန်တော်တို့ရဲ့လွဲမတဲ့ဒီဖျားသခင်ရဲ့သားသမီးများအနေနဲ့နော်လွဲမတဲ့ဒီခိုးလုံခိုးစားရနော်ခိုးလုံခိုးစားရယုံကြည်ခိုးစားရဒီလှုပ်ဆောင်မှုတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒီမှာတော့နတ်ဆိုးကသခင်ယေရှုကိုတွေ့တာနဲ့နော်ဖျားသခင်ရဲ့သားတော်ယေရှုနော်အချိန်မတိုင်မီကျွန်တော်စီကိုဘာဖြစ်လို့ကြွလာပါတယ်လဲညှင်းဆဲဖို့ရောက်လာတာလားလို့သူကအော်ဟစ်ပြီးတော့ရှောက်တယ်အဲ့ဒီအချိန်မှာနော်သခင်ယေရှုကသူ့ကိုခွင့်ရင်းပေးတယ်ထိုသူတို့နဲ့မနီးမဝဲအရာ၌များစွာသောဝက်အစုသည်ကြက်စားလျက်ရှိ၏နတ်ဆိုးတို့လည်းကိုရောသည်အကျွန်ုပ်တို့ကိုနှင်ထုတ်လျက်နှင်ထုတ်လင်ထိုဝက်အစုရဲသို့ဝင်ပါမည်အကြောင်းအခွင့်ပေးတော်မူပါဟုတောင်းပန်ကြသောသွားကြဟုမိန့်တော်မူ၏အဲ့နာမှာဝက်အုပ်ရှိတယ်နတ်ဆိုးတွေကနော်လူထဲမှာရှိတဲ့နတ်ဆိုးကကျွန်တော်တို့ကိုဝက်အုပ်ထဲဝင်ခွင့်ပေးပါနော်ဆိုတဲ့အခါမှာသခင်ယေရှုကအခွင့်ပေးတယ်ဝက်အုပ်ထဲမှာဝင်ခွင့်ပြုတယ်နော်အဲ့ဒီအချိန်မှာဝက်တွေကတဟုန်တို့ပြေးသွားပြီးတော့နော်တဟုန်ကအိုင်ကန်းဆောင်မှာတဟုန်တို့ပြင်းစင်ပြီးတော့အဲ့ဒီမှာတေကြတယ်နော်တေကြတယ်ဝက်ချောင်းတဲ့လူတွေကလည်းနော်ပြေးပြီးတော့မြို့တဲကိုဝင်ပြီးတော့နတ်ဆိုးဆွဲတဲ့လူတွေရဲ့အချောင်းကိုနော်အချောင်းကဆပြီးတော့ဖြစ်လေသမျှတစ်ခုစီတော့တမျိုးလုံးနော်ပြောပြတဲ့အခါမှာသခင်ယေရှုကဒီအောစွာနဲ့လာထွက်ပြီးတော့တွေးကြတယ်ဆိုတာကိုကျွန်တော်တို့တွေးရတယ်ဒီဒုတိယအချက်ကဘာလဲဆိုရင်နာဝိညာဉ်များရဲ့အထက်မှာဖျားရှိတယ်ဆိုတာကိုကျွန်တော်တို့ကိုဒီကျမ်းပိုက်ကကျွန်တော်တို့ကိုဒီကနေ့သုံးသင်ပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့လောကအသက်တာမှာနော်မိမိတို့ရဲ့အသက်အရွယ်အလျောက်ပေါ့နော်မိမိတို့ရဲ့အသက်အရွယ်အလျောက်လောကအသက်တာမှာကျွန်တော်တို့ဒီဖျားဖူးခရီးသွားများပေါ့နော်ကျွန်တော်တို့ဝိညာဉ်သဘောအရာပြောမယ်ဆိုရင်ဖျားဖူးခရီးသွားများသည်မိမိတို့ရဲ့အသက်အရွယ်အလိုက်နော်ရောက်တဲ့နေရာဒီမှာကျွန်တော်တို့ရောက်နေပြီကျွန်တော်တို့ရဲ့ဒီအသက်တာကိုပြန်ပြီးတော့ဆင်ခြင်စဉ်းစားတဲ့အခါမှာခန္ဓာရှိတယ်နော်စိတ်ဆိုတာရှိတယ်ဝိညာဉ်ဆိုတာရှိတယ်ကျွန်တော်တို့ရဲ့ဝိညာဉ်ကကျွန်တော်တို့ရဲ့စိတ်ခန္ဓာကိုဖျားသခင်နဲ့ဆက်ဆက်ပေးတယ်နော်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒီမှာနတ်ဆိုးကနာဆိုးမှာသူ့မှာဝိညာဉ်ဇိုးဆိုတာရှိတယ်တော်တော်အဲ့ဒီဝိညာဉ်ဇိုးကသခင်ယေရှုကိုဖျားဆိုတာသိတယ်ဒီကနေ့ကျွန်တော်တို့အထက်မှာရှိတဲ့ဝိညာဉ်ကနော်ဖျားသခင်ရဲ့ကနေပြီးတော့ကျွန်တော်တို့မှုတ်သွင်းထားတဲ့ဝိညာဉ်နော်ကောင်းတဲ့ဝိညာဉ်နော်တန်ရှင်းတဲ့ဝိညာဉ်ကျွန်တော်တို့အထက်မှာရှိတယ်အဲ့တန်ရှင်းသောဝိညာဉ်တော်ကကျွန်တော်တို့ရဲ့စိတ်နဲ့ခန္ဓာကိုဖျားသခင်နဲ့ဆက်သွယ်ပေးတယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဒါကြောင့်ကျွန်တော်တို့ကဖျားသခင်နဲ့မပြတ်ဆက်သွယ်နိုင်တဲ့အဲ့ဒီဝိညာဉ်ပေါ့နော်ဝိညာဉ်အားဖြင့်ကျွန်တော်တို့ကဒီလောကအတ္တတံမှာရှောက်လန်းတဲ့အခါမှာကျွန်တော်တို့ရဲ့ခန္ဓာကျွန်တော်တို့ရဲ့စိတ်ကိုကျွန်တော်တို့ထိန်းချုပ်နိုင်မယ်ဘယ်အရာများနဲ့ထိန်းချုပ်နိုင်မလဲဆိုရင်ကျွန်တော်တို့ရဲ့ဝိညာဉ်စုကြည့်စုပါရမီများနဲ့ကျွန်တော်တို့ထိန်းချုပ်နိုင်မယ်ဆိုတာကိုတွေ့ရတယ်အဲ့ဒီလိုမထိန်းချုပ်နိုင်လို့ရှိရင်တော့နော်ခန္ဓာစိတ်ဤလောကမှာချုပ်ငြိမ်းလို့ရှိရင်ကျွန်တော်တို့ဝိညာဉ်နော်အသက်တာဟာဘယ်ကိုသွားမယ်ဆိုတာမရေရာတဲ့အနေအထားမှာကျွန်တော်တို့ရှိတယ်အဲ့ဒါကြောင့်မလို့ဒီခေတ်ကျွန်တော်တို့ပြန်ပြီးတော့စဉ်းစားတဲ့အခါမှာနော်ဘုရားသခင်သည်နော်သဘာဝတရားနဲ့နော်တိုင်းပြည်မှာအုပ်ချုပ်နေတဲ့မင်းတို့ရဲ့အထက်မှာရှိတယ်နော်မင်းအစိုးရများရဲ့အထက်မှာရှိတယ်ဘရင်တို့ရဲ့အထက်မှာရှိတယ်ထိုနည်းတူစွာနော်လူတိုင်းမှာရှိသောခန္ဓာစိတ်
no winning. Every Yamia Alungu, the Pia the King got General Rugu, the Pan Saint Harriet, Pia the King got General Rugu, the Usan Lantia Nire, General Tama, she's the Pia the King Modun, the winning at that, winning the Parmi Suchizumiago, Malaysia, nine, the Ibu Solution, taking it General Ruye. The Loka at that much and Ru Shaw Lani de Yaha, no Mayimiyawa, no Mayimiya Zogizwa, Pinny Ome Surago to Yadi. Have you met the King Sugar or the Vido de Gubabiole? Yoji Anelo to Ru, a page out, Chow Dacha the knee. No, not the Kuga Bale, the Wet Degu, no Wet Degu, Macon and Nasurigu, the Thru Ye, the Townsu Red and Wet Tegu, Tabiro Ma, Wet Tegu, Wingwen Babyro Ma. Jokabama, they saw ya that Quingo through beer. Ido, Janoro Bianbiro, Narema, Bianbiro, Giants, Iraga, Babile, Janoromia, Yogi, Anani the lab, no? Janoromia, Jowney the lab, no? Machau Bane, Yogi, Anesia, Jamusuau, Babilo Lesson, eh? The King Sugar, no? The Biro Miago, the Mahasiza Jama, no? Mahasiza Jima, the Made Kanji. Mother Kanji, the Mother Kanji Saku Mother Kanji Nasashi, no Mother Kanji Sashi and Nasakuma, sorry. Mother Kanji Nasashi and Nasakuma, Babio Lesson, they know to I Lumuda Gazugu, not to be physically, Camilo Taro, Tanshino, Wino Namana, Barizango Pija Law, Nahadi Tendo, Pedamia, the Pinago, South South Saging, Soma or Sapi. So my order be jar, not eat it. Kakaba, go on the day, then don't do same up yash in me. Label my shit at the bureau, Miago, now so to Tejara Murekama. Ama come jet to pig it. Kakaba, go on the day, same yet, then don't do shin. The bureau, Miana, do shin, shin, get it, taking it, general, do shin, get it. General, the Palma, so in the am shivu, chow yon the am shivu, crit on that do, general, at the dagu, shaolan. Sabiro, Shalana, Genoria Kana, Sewing, Don Vazalungo, Piata Kinda, Seka Biro, Piata King or Anna Biro, Noguba Doma, Genoruga, Sika, the Gogue, Yoji Zuane, Genoru Shalanja Vazulu, I don't know your net, Yenina net, they added the now with Mia Jingu, Dima, Natal Nijado, the Damamis with Miana, Turuga, no singing alone to in it, with Mia Pijin Mare, Alongu, Piata King yet. Gongji Mingla, Pia the King, Guega Jinna, Pia the King, yet, Ni the Chin Tayo Bazil, Sudomia da Bubi in it, we imagine was Songda Bade, Sudonia Bazo, Camilo, Taro, Tanshano, when you know Bono Gono di Gagaba, Gonsondi, Iloga Night, Ten Charlet, a Samye, Di Shiro Mubazi, Amen. Yung Chinchego, a tribute chin. Genodo Nash in the Green Bar, Yung Chinchin the Bar, Batis and the Bar. ကတ်သိန်းသောရာထက်ကတ်သိန်းသောရာမှာမုံမြရာဖြစ်သောဖခင်တို့သူစုတိရှိသောကြောင့်တပါလုံးရှိခရိယံများတို့နေတူဘိုးဘေးတို့အတူဖြစ်ခဲ့သောနေစေယုံချင်းချက်ကိုကျွန်တော်တို့ယုံချင်းချင်းဖြင့်ယူဆကြကုန်အာမောမြေယူပါအာယူပါအရာခတ်သိန်းကိုဖန်ဆင်းပြပြီးတော်မူထသောအနန္တတကုနှင့်ပြည့်စုံတော်မူထသော တပါးတိဖြစ်တော်မူထသောခမည်းတော်ဖျားသခင်ကိုကျွန်တော်ယုံကြည်ပါ၏ဧကပုတ္တဖြစ်တော်မူထသောရှေးကပါမရှိမီခမည်းတော်အားဖြင့်ဖြစ်ပွားစေခြင်းကိုခံတော်မူထသောဖျားမဖျားအလင်းမမင်းမုတ်ချဖျားမမုတ်ချဖျားဖြစ်တော်မူထသောဖန်ဆင်းခြင်းအားဖြင့်မဟုတ်ဖြစ်ပွားစေခြင်းအားဖြင့်ဖြစ်တော်မူထသော လူတို့ဘဝအပေါင်းတို့ကိုကယ်တင်အံ့သောငါကောင်းငင်ပေါ်မှာဆင်းသက်ကြရတော်မူထသောတန်ရှင်းသောဝိညာဉ်တော်အားဖြင့်ကညာမာရီဝမ်း၌တည်တည်တော်မူထသောလူစားတိကိုယူဆောင်တော်မူထသောကျွန်တို့တို့ဖို့ပုတ်တိပိလာမင်းလက်ထက်ကားတိုင်တင်သောဒုက္ခဝေဒနာ၌ကျင်နေတော်မူထသောတင်းကျုံချင်းခံတော်မူထသော ကောင်းငင်ဘုသို့တွေ့ကြတော်မူထသောခမည်းတော်၏လက်ရာတော်မှာဆံနေတော်မူထသောတည်သူရှင်သူတို့ကိုစင်ဆုံးဖြတ်ခြင်းကဘုအာနုဘော်တော်နှင့်တပံကြွတော်မူအံ့သောအဆုံးမဲ့နိုင်ငံတော်ကိုပိုင်တော်မူထသောတပါးရောရှင်သခင်ယေရှုခရစ်ကိုလည်းကျွန်ုပ်ယုံကြည်ပါ၏အသက်ပေးတော်မူထသောခမည်းတော်သားတော်တို့ထံမှထွက်ကြတော်မူထသောခမည်းတော်သားတော်တို့နှင့်အတူချီးမွမ်းကိုးကွယ်ခြင်းကိုခံထိုက်တော်မူထသော
prophet to option, Yadi Togo Lento Mutato, Tansino, Winino Piago, let you know Yong Chiba E. The man Doroma Sene Sente, the body of Tansino Cato Lentino Gule, Yong Chiba E. Pipi Gulugu Shido, the body of Patisan Mingla Gule, one can buy E. They do do it in single gown, the Molumbuana Tesh in single gown, let you know your name by E. Amen. The Lord Alon Shin Krito Tino Ni, Ludova Alon to sit down, Jacko. Luca Taino dress, Doubling up you, Mita Poja, me who Kuroit Mado Shipolu Api, Tomorrow Aton Dino Mudo Gauke Boshi, Papia, Tomorrow the Tashindo Catoli Tino Pomita Poja Badi, Yendi, the Mantia, Silo Nino Chin, Tiny Tinu Ti, Tiny Queen, Pudo Mua Mijo, the Naro Kanja Badi, Tadana by Myanmar Sayu, Tangasia Miaro Dre, to the Pin, Tomorrow Tadana by Joji, Masri Betamu, Tomorrow Tadana by Tomorrow, Pondo Jimago, Nita Chin, Jemma Chin, Winnie Doi Piwa, Sujizu Mia, Peter Naro Mue, Sakra Minda, Mingla Miago, Tilomakan Swapi, Naja, Mazat Naro Muba, Kemat Naro Muba, Taura Pia, Kemat Naro Muba. The Kabalon Yet Chin Yashi Chin Lunga, Nangadagado Go, Pyongmachi, Lansing Do, Pusang Chin, Can Say Lagao, Nangando Soya Masa Yue, Lao Kanya Shido Go, Gauji Minglanya Pinya Nipyesung Zido Mulye, Tomorrow Itata Shallow, Nitaswa Nikwego, Puzido Mami Chao, Sudam Yata Puja Badi, Krito Iko Kana Iga Say Pine Pito, Kuroi Tata Miro dress down Yata Puja Bai, Chana do Koro Muchin, Chana do Sujesu, Sati Dogo Atom Yue, တော့တီထောင်ရနဲ့အင်းဝဲကလေးတရားတော်နှစ်ပြားစေရန်ကုညီမဆာတော်မူမှာမိအကြောင်းတနာတော်ခံကြပါသည်ယခုဝိပုကိုကိုယ်လေးနေကြသောဤပရိသတ်တို့အားဖျားတရားကြည်ညိုခြင်းနုညံ့သိမ်မွေသောစိတ်နှလုံးအားဖြင့်ကိုရောဤနှုတ်ကပတ်တော်ကိုကြားနာလျက်တန်ရှင်းစေချင်ခြင်းနှင့်ဖြောင့်မတ်ခြင်းအားဖြင့်ကိုရောဤမှုတော်ကိုထမ်းဆောင်နိုင်ကြစေရန်စုစည်းစုတော်ကိုပေးတနာတော်မူပါမိအကြောင်းတနာတော်ခံကြပါသည်ယုံကြည်ခြင်းလက္
ကျေးဇူးတော်ကိုချီးမွမ်းကြပါ၏။ဤလောကတွင်ကိုရောဤပါရမီများကိုမိမိတို့အသက်တာ၌ပြခဲ့ကြကုန်သောကိုရောဤတန်ရှင်းသူများအသက်တာ၌ထေရှားသောပါရမီများကိုကျမတို့တူယူကြလေ။သူတို့နှင့်အတူကောင်းကင်နိုင်ငံတော်သို့ဝင်စားရစေရန်တနာတော်ခံကြပါသည်။ခရစ်တော်ဘုရားကဲမတနာတော်မူပါ။ခရစ်တော်ဘုရားကဲမတနာတော်မူပါ။ ကျမတို့လေယာစိုက်ပျိုးရေးနေတတော်များတရိစ္ဆာန်အနဝမွေးမြူရေးစသည်တို့၌ဂျေဇုတော်ကိုချီးမွမ်းခြင်းအဖြစ်အသေးပွင့်များကိုခံစားရ၍နိုင်ငံတော်ဖွံ့ဖြိုးစေရန်ကောင်းကင်ဘုံမှကိုရိုးကောင်းကြီးမင်္ဂလာအပေါင်းတို့ကိုတုံလောင်းတော်မူမှာမိအကြောင်းတနာတော်ခံကြပါသည်။မကျမ်းမာသောသူတို့အတွက်ပဂတိကျမ်းမာခြင်းတို့ရောက်စေရန်ဆုတောင်းမေတ္တာပို့သကြပါသည်။ကုန်းကြောင်းရေကြောင်းလေကြောင်းခီးသွားလာသောသူများမိမိတို့လိုရ
ကျင့်ခန့်ရသောသူများအတွေ့ဆုတောင်းမြတ်တာပို့ကြပါသည်။ထာဝရဖျားကဲမတနာတော်မူပါ။ထာဝရဖျားကဲမတနာတော်မူပါ။ထာဝရဖျားကဲမတနာတော်မူပါ။ကိုပြမှုပြီးပြည့်စုံများကိုစစ်စစ်တတိတံဝေကရာ၍သူတပါးတို့အားချစ်ချင်းမေတ္တာရှိလျက် ရှိသောဆက်လက်ရဖျားသခင်ပညာတော်များတိုင်းစောင့်ထိုင်ခြင်းတရားတော်လမ်းတိုင်းရှောက်လိုက်ခြင်းအတိတော်အပြုမူ၌ကျင့်တဲ့ခြင်းများကိုပြည့်ရန်ကြံရသောဘောထားကြသူတို့ယုံကြည်သောစိတ်နှင့်ချင်းကား၍နှင့်သိမ့်ခွင့်ရသောငါဤဆက်ကရမင်တမင်္ဂလာကိုခံယူကြလောယုဒေစွာပြဖို့လေအနန္တတကိုရှင်ဖျားသခင်ထံတော်၌ကိုပြည့်သူဆက်များကိုဝန်ချတောင်းပန်ကြလောအပြည့်ဝန်ချခြင်း ခတ်သိန်းတော်အရာကိုဖန်ဆင်းတော်မူ၍လူပေါင်းတို့ကိုစင်ဆုံးဖြတ်တော်မူအံ့သောအရှင်သခင်ယေရှုခရစ်ခမည်းတော်အနန္တကိုရှင်ဖာဖျာကျွန်ုပ်တို့သည်ဆရာဖြစ်လကားနှုတ်အားဖြင့်လကားကိုအားဖြင့်လကားကြိတ်ဖန်များစွာကိုရာဖြစ်မမိတော်ဒုစရိုက်မျိုးမျိုးကိုဝန်ချတောင်းပန်ကြပါ၏အမျက်တော်ကိုခံထိုက်ကြပါပြီအမှန်စင်စစ်နောင်တကြပါပြီမကောင်းမှုများကြောင့်စိတ်ပူမှန်ကြပါပြီတတိယတိုင်းပြီဆွေးကြပါပြီအပြည့်
ကုနာရောနိပိစ္ဆေရမသောဖသနာရောမပါပြမမိသောပညာကိုသာရောမြရှင်ခင်ယေရှုခရစ်တွေ့ကြောင့်ဖြစ်လွတ်တော်မူပါရှေးကိုဆက်လက်၍တည်သောအပြုပွင့်၌ရှင်နေလေအမှုတော်ကိုအစဉ်ဆောင်ရွေးရွှေစိတ်တော်နှင့်တိတ်နိုင်ကြစေခြင်းညာအရှင်ယေရှုခရစ်မှာကုတော်ထောက်ထားရွေးမဆတ်သနာရောမှာဖြစ်ပါအာမင် စင်စင်နောင်တရာ၍ကိုတော်မုတ်ချယူကြည်စိက္ခာဒုက္ခသိမ်းတို့အားအပြစ်ဖြေလို့တော်မူမည်ဟုမာခရုဏတော်တန်ဂတိထားတော်မူသောအနာတကိုရှင်ဖဖျားသခင်သည်အရှင်ရှိခရစ်တဲ့ကြောင့်ပြေးသားတော်ကေမသနာတော်မှာစီတော်အပြစ်လွတ်ခွင့်လည်းပြုတော်မှာစီတော်ပါရမီမျိုးမျိုးတိုးပါးစေ၍ခိုင်ခန့်မြဲမြံကွင်းလည်းပြုတော်မှာစီတော်ထာဝရတဲ့တို့လည်းဝင်စားခွင့်ပြုတော်မှာစီတော် အရှင်ယေရှုခရစ်နိသိပ်ဘွေသောဖျားတိတ်တော်ကိုနာခံကြလော့ပင်မန်းသူဝင်လေးသူပေါင်းတို့ငှားထံလာကြလော့ငါသည်ချမ်းသာစေမည်ဖျားသခင်သည်သားတော်ကိုယုံကြည်သူတိုင်းမပြည့်စည်ပဲထာဝရတည့်ရစေခြင်းငါဧကပုတ္တသားတော်ကိုအပေးသည့်တန်အောင်ဤလောကသားတို့အားမြင့်တာတည့်တော်မူ၏ရှင်ပေါလုဤနိသိပ်ဘွေအစကားကိုလည်းနားထောင်ကြဦးလော့ ခရစ်တော်ယေရှုသည်အပြစ်သားတို့ကိုကယ်တင်ခြင်းငှာဤလောကသို့ကြွလာတော်မူသည်ရှင်ယောဟန်၏နိသိပ်ဘွေအစကားကိုလည်းနားထောင်ကြဦးလော့မည်သူမဆိုဖြစ်မမေ့လင်ငါတို့အပြစ်များမကတလောကလုံး၏ပြည့်ပြည့်အားဖြင့်ကြောင့်ဖြစ်သည့်ဖြောင့်မတော်မူသောယေရှုခရစ်သည်ခမည်းတော်ပါတွင်ငါတို့အမှုဆောင်ဖြင့်တည်တော်မူ၏ထာဝရဖျားသခင်ထံပူဇော်သက်ကများကိုကြောက်ရွံ့ရည်သေးစာဖြင့်ဆက်ကလိုတန်းကြကုန်အံ ကိုယ်ကိုပြုစေလိုသမျှအတိုင်းတတူထူးတို့အားပြုကြလော့ဤဒီကပညာတိကျံဘရောဖက်ကျမ်းများအလိုသည်ယုံကြည်ခြင်းတရားဆိုင်ရာအိန္ဒုအိန္ဒါတို့မှစသောဒုက္ခသိမ်းတို့အားအခအခွင့်ရရှိသည့်အတိုင်းဂျေစုပြုကြကုန်အံ ကျွန်တော်တို့ရဲ့လူဒါနများမုတ်စပြည့်ရင်ကိုယ်စိတ်ဝိညာဉ်သုံးပါးကိုဆက်ကကြကုန်အံ။တန့်ရှင်းသောကောင်းကင်တမန်များ၏ကိုယ်ွက်ခလုံးချင်းကိုအစဉ်ခံတော်မူသည့်တလောကလိုဖန်ဆင်းရှင်အိုထာရဖျားရှိရှိသမျှသည်ကိုယ်တော်ထံမှပြည့်ရောပိုင်းသာနှင့်ကျွန်တော်တို့ဆက်ကကြပါသည်။ ခုကျွန်တော်တို့လူတန်းကြသောဒါနမှာစ၍ဘူဇာတက္ကမြားနှင့်အမှုတော်များဆောင်ကြစေရန်ဆက်တကြသောကျွန်တော်တို့ကိုလက်ခံတော်မှမြင့်ကြောင်းအရှင်ရှုခရစ်ကိုမြည်ပြွေသနာတော်ခံကြပါသည်မြတ်စွာဘုရားအာမင်ထာဝရဘုရားသည်ပေးတော်သူရှိတော်မှာစေတော်စိတ်ကိုတင်မြောက်ကြလော အရှင်သာရဖျားခင်ကြီးတော်ကိုချီးမွမ်းကြကုန်အံအနန္တတကိုရှင်ဖျားခင်ဖန်ဆင်းတော်မူခြင်း၌ပါသောနှုတ်ပတ်တော်အဖြစ်ကျွန်တို့တို့ပေါ်သို့တောင်းမင်္ဂလာကိုနှုတ်ပယ်တော်မူလျက်အသင်းတော်ကိုမိမိခင်မွန်းသောဘုရားရေးချေတော်မူပြီးမိမိကိုယ်ပိုင်ဖြစ်စေရန်လူစဉ်စဉ်ဖြင့်လူစားတိဟုဆောင်တော်မူကားကျွန်တို့တို့ပေါင်းနှင့်ဆန်းနေတော်မူသောကြောင့် ကျေးဇူးတော်ချီးမွမ်းခြင်းတွေကအလွန်ထိုက်တန်သောဝတ္တရားဖြစ်ပါ၏အထူးဆိုသောတန့်ရှင်သောဝိညာဉ်တော်၏တကူအားဖြင့်ကိုရိုနာအသက်ရှင်ကြစေရန်ခုနှစ်ရက်တွင်ပထမနေ့နာနဲ့ဆောသောတေးချင်းမှရှင်မြန်ထမြောက်တော်ကြောင့်ကျေးဇူးတော်ချီးမွမ်းပွဲသင်ပါ၏တို့ဖြစ်၍ဆရာဘင်းနှင့်ခေရုဘင်တို့၏တူတကွာကျွန်တို့တို့လည်းရဲရင်ချင်းမျောလင့်ချင်းတန်နှင့်ရုပ်ဆိုကြသည်မှာ ကောင်းကင်ဘုရားရှင်ထာဝရဖျားသည်တန်ရှင်တော်မူ၏တန်ရှင်တော်မူ၏တန်ရှင်တော်မူ၏ကောင်းကင်နှင့်မြေကြီးသည်ဘုန်းတော်နှင့်ပြည့်လျက်ရှိပါ၏ထို့မြတ်ဆုံးသောထာဝရဖျားဘုန်းတော်ထင်ရှားပါစေသောအာမင်ထာဝရဖျားနာမတော်နှင့်ခုကြတော်မူသောအရှင်သည်မင်္ဂလာရှိစေတည်းဟောရှင်နာတန်ရှင်ချင်းဖြောင့်မချင်း
ตนาจินเจซูปองเนี่ยปิสงดอมุดอภาพยาอสาวนัยกุรอดีจนุดุโกกุยุปิยเนเตชินเปดอมุเคบาดีปิโอเลจาซงดอลุดามะตเวปัญญาเตยาเนี่ยจีปุโซตักกะโกเปดอมุยิอเฉิงกาลยอดอคาลุดาโรปิตุแซมะโกเปชิยเนตบาดีดอตาโรโกเยนุเกตินศีพิปิตนาดอมุอีกุรอดีตันศีดอปิโกกัญญามาริมา လူစားတူကြီးဆောင်ရေဖျားစင်စင်လူစင်စင်ဖြစ်တော်မူပြီးပုတိစင်လူသားများခံရသောစုံစမ်းနောက်ဆက်ခြင်းမျိုးမျိုးကိုခံတော်မူပြီးအပြစ်မပါလူသားကဲ့သို့အသက်ရှင်တော်မူခဲ့ပါ၏ကိုရောရှင်သည်အလိုတော်လျောက်ကားတိုင်တော်သို့ရှေ့ရှုဆောင်သွားတော်မူပြီးအသေးခံတော်မူခြင်းအပြင်ကျွန်တို့ကိုကယ်တင်ရန် အရှင်ယေရှုခရစ်အသေးခံတော်မူခြင်းကိုတရားခြင်းရှင်မြန်ထမြောက်တော်မူခြင်းကိုကြင်ညာခြင်းဘုရားတော်နှင့်ကြားတော်မူခြင်းကိုစောင့်မျှော်ခြင်းအဖြစ်ဤပူဇော်တက်ကာတို့ကိုဆက်ကားကြပါသည်ဖာဖျားတန်ရှင်သောဝိညာဉ်တော်ဖျားကိုကျွန်တို့တို့နှင့်ဤပူဇော်တက်ကာများပေါ်သို့ဆေလုပေးသနာတော်မှာဤပွဲတော်ခံယူသူကျွန်တို့တို့သည်သခင်ယေရှုခရစ်၌တလုံးတဝါသည်ဖြင့်လက်အသက်ရှင်သောပူဇော်တက်ကာဖြစ်စေတော်မူပါကိုရောအဖြ
Bondo Godo Nicaba says, So Sanamudo, Camido Pia Gorani de Chindi, Beta to Shinamazido. Nature's Chinka Chin Patana. Genodo di, Gutamachin Akui, Sebuedo do Chinka Yumbe, Grunado and Nandaku, the Akule Chinka Wujaba di Miaswa Pia, Sebuedo Nichados and Nosabagumia, Genodo di Gautandum Hoba, Doyarin Kurodi, Grunado Nipiso Mudo Pia, Pito Mumbai, Tojang Taro Kukanadomia di, Dusapuando, Genu Kukanamia Tanshin Zile, a Tweedo Miale, Genodo singing in Miao Sinches the Pin. ကျွန်တော်တို့ဒီတာရနဲ့အမြဲတည်နေကြပြီထိုတာရနဲ့ကျွန်တော်တို့နဲ့အမြဲတည်နေတော်မူစေခြင်းကကိုရချစ်တာရသခင်ယေရှုခရစ်တာရတော်တွေ့တော်မြတ်ကိုစားတော်ခွင့်ပြုတော်မှာယေရှုရှင်များစွာဖြစ်ပါ။အာမင်။ Oh,
Sudo Posuna Mundoshin Sukrita Rani Tiramya Kenyan, Jiro Chimane Yung Chichimitu Winchinka Jalo. ထာရပြတိပေတံသူရှိတော်မှာစေတော်ခရစ်တော်ကိုယ်တော်တန်သူတင်ပေတော်ပထနာတော်ကြီးကိုခြေတော်ချင်းမှချင်းအဖြစ်ရဲရင်စွာနဲ့ဆိုကြကုန်အံကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့အဖနာမတော်ကိုယုံတည်ခြင်းနိုင်တော်တည်ထောင်ခြင်းအလိုတော်ပြည့်စုံခြင်းများသည့်ကောင်းကင်ဘုံ၌ကဲ့သို့မြေကြီးပေါ်မှာဆုံနေပါစေတော်အသက်မွေးလာသောအစကိုယနေ့ပေးသနာတော်မှာကျွန်ုပ်တို့အားဖြင့်မာသူပေါ်တွင်ကိုယ်တိုင်ဖျူချတ
ဆုံးမလဲကိနေတမှုပါနိုင်ငံတော်ဘုန်းတော်ကိုအနုဘော်တော်ဒီကပါဆက်ဆက်ရှိတော်မူသောဖာဖျာအာမင်ဆွတောင်းကြကုန်အနန္တတကိုရှင်နေစာထာရဖျာအရှင်ရှုခရစ်သားတော်သွေးတော်မြတ်ဖြစ်သောဝိညာဉ်အားဖြင့်ကြွေးမိတော်မူသောကြောင့်မာကြီးတော်ကိုချီးမွမ်းကြပါ၏ကျွန်တော်တို့ဒီမေတ္တာကရုဏာတော်ကိုခံရကြကြောင်းယုံကြည်စိတ်ကားသို့ပေါင်းတို့၏အသင်းဖွဲ့တည်းဟုသော သာရမြတ်ကိုခန္ဓာတော်၌အင်္ဂါဖြစ်ကြကြောင်းအသက်ဆုနှုံတော်မူခြင်းကုသိုလ်တော်အတွက်သာရနိုင်ငံတော်၏မွေခံဖြစ်ကြကြောင်းများကိုသိရကြတော်ကြောင်းလည်းချီးမွမ်းထောမနာပြုကြပါ၏ထိုတန်ရှင်သောအသင်းအဖွဲ့၌မြဲဆွေလျက်တရားတော်နှံကိုလျှောက်လိုက်၍ကောင်းမှုအမျိုးမျိုးကိုပြုနိုင်ကြစေရန်မဆတနာတော်မူပါမြင့်ကြောင်းအရှင်ယေရှုခရစ်ကိုမိပြု၍တောင်းလျှောက်ကြပါသည်ဖာဖျာအာမင် ချောပနာကျေကောင်းကင်ဘဝဝေဖျားသခင်သည်ဘုန်းတော်တင်ရှားပါစေသောမြေကြီးပေါ်၌လည်းညီသက်ခြင်းရှိပါစေသောလူတော်ဘောင်းတို့အားမြင့်တာကုနာရှိပါစေသောအနာတကုန်ပြည့်စုံတော်မူသောကောင်းကင်ဘုံရှိခင်မင်းတော်ထာရဖျားဘုန်းတော်ကုန်းတော်ကိုထောက်မြော်၍ကျွန်ုပ်တို့သည်ကိုယ်တော်ကိုချီးမွမ်းကြပါ၏ကိုယ်တော်ကိုထောမနာပြုကြပါ၏ကိုယ်တော်ကိုကိုးကွယ်ကြပါ၏ဘုန်းတော်ကိုချီးမြောက်ကြပါ၏ဂျေဇုတော်ကိုချီးမွမ်
ကြည်တော်ဤသားတော်တလောကလူပြည့်ကိုခန်းဆောင်တော်မူသောဘုရားသခင်တူငယ်တော်မြတ်ကျွန်တို့ကိုတနာတော်မှာတလောကလူပြည့်ကိုခန်းဆောင်တော်မူသောရှင်တနာတော်မှာတလောကလူပြည့်ကိုခန်းဆောင်တော်မူသောရှင်ကျွန်တို့တို့ပထနာကိုနားညောင်းတော်မူပါခမည်းတော်ဘုရားသခင်လက်ရတော်၌စံနေတော်မူသောရှင်တနာတော်မှာကိုတော်တပါးဒိတာတန်ရှင်တော်မူပါ၏။ ကိုယ်တော်တပါးဒိတာအရှင်သခင်ဖြစ်တော်မူပါ၏ကိုယ်တော်တပါးဒိတာအသင့်ရှင်တော်ဝင်တော်နှင့်တကားခမည်းတော်ဖျားသခင်ဘုန်းတော်၌အထွတ်မြတ်ဆုံးဖြစ်တော်မူပါ၏အရှင်ခရစ်တော်ဖျားအာမင်ဆုတောင်းကြကုန်အံအရှင်သာရဖျားမြေကြီးဆိုင်ရာများကိုမဟုတ်ကောင်းကင်ဆိုင်ရာများကိုသာယူဆိုင်တယ်မတည်မြဲသောသင်္ခါလောကထဲတွင်ခရီးသွားနေရကြစဉ် နေစာတည်တော်ရာများကိုသာဆွဲလန်းနိုင်ကြစေရန်တွင်တင်တော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်တဆူတည်တော်ဖျားလူတို့ကြံစည်မိမိနိုင်တော်ဖျားသခင်ရိပ်သက်ခြင်းကြည်စီတော်သည်ပေးသားတို့စိတ်နှလုံးအားဖျားသခင်နှင့်သားတော်ရှင်သခင်ယေရှုခရစ်ကိုတည်ကျွမ်းခြင်းနှင့်ချစ်ခြင်းများနှုတ်ခြင်းလို့ငါကွယ်ကာဆောက်ရှောက်တော်မူပါစေသော နာတော်ကိုရှင်သာရဖျားဖြစ်တော်မူသောခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်ကောင်းမြတ်လာတော်သည်ပြိတ္တာတို့ပေါ်သို့တက်ရောက်၍အစဉ်မြဲတည်ရှိစေတည်းအာမင်သာရဖျားသည်ပြိတ္တာတို့ရှိတော်မှာစေသောသာရဖျားသခင်ကိုချစ်ခင်များနိုးရန်နှင့်အစေခံရန်လို့ငါငြိမ်သက်ခြင်းဖြင့်ထွက်ခွာသွားကြလောအာမင်
down in love.